Hello အားလုံးပဲမင်္ဂလာပါ One Create YouTube Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော်အခုဓာတ်ပုံလေးမှာအခုမြင်ရတဲ့အတိုင်းဒီလိုလေးလှုပ်တဲ့ဥစ္စာဘယ်လိုလုပ်ရမလဲဆိုတဲ့ဥစ္စာကိုကျွန်တော်ပြောပြပေးသွားမယ်ပေါ့နော်ဟုတ်ကဲ့အရင်ဦးဆုံးကျွန်တော်ဒီ MovePix ဆိုတဲ့ application လေးကိုဖွင့်လိုက်ပါအောင်နော် Okay ဒီထဲမှာဆိုလို့ရှိရင်ကျွန်တော် animate ဆိုတာရှိမယ် face animation ပြီးတော့ magic sky parallax dispersion camera effects ပြီးရင်ဒီမှာဆိုမြင်တဲ့အတိုင်းပေါ့နော် camera effects ဆိုရင်ဒီ distortion တွေရမယ်ပြီးလို့ရှိရင်ဒီမှာ funny sticker ဆိုအဲဒါကတော့ sticker လေးထည့်တာထွေထူးမရှိဘူးပြီးရင် over လေးထည့်တာ over လေးပြီးရင်အပွားစလုံးလေးထည့်မယ်ပြီးရင်ရှည်ပေါ့နော်ရှည် water effect ရှိမယ်ပြီးရင် double exposure ရှိမယ်ပြီးရင် preset ကတော့ဒီတိုင်းပဲ just a fader ပေါ့နော်ပြီးလို့ရှိရင်နောက်ဆုံးကတော့ဒီလုံးလေးထည့်လို့ရတယ်ပေါ့နော်ဒီတော့ကျွန်တော်ဒီမှာ animate ဆိုတဲ့ဥစ္စာလေးဝင်လိုက်ပြီးလို့ရှိရင်ကျွန်တော်ဒီမှာဓာတ်ပုံလေးတစ်ပုံရွေးလိုက်ပေါ့နော်ဟုတ်ပြီဒီမှာကိုရွေးထားတဲ့ပုံစီကိုရောက်ပြီဆိုလို့ရှိရင်အရင်ဆုံးဒီမှာပတ်ထဲကနေပြီးတော့အဲ့လိုမြင်းချောင်းလေးဆွဲလိုက်ပေါ့နော်ဒါမြင်းချောင်းလေးဆွဲကိုဟိုလှုပ်ရှားရင်လည်းဥတီချက်ဘက်ကိုရွေးပြီးမြင်းချောင်းလေးဆွဲပေါ့နော်ပြီးရင်တော့ဒီမှာ freeze ဆိုတဲ့ဘက်ကိုသွားပြီးတော့ freeze ထဲကဒီမှာဟို selection ဒီဟာလေးတွေလိုက်ပေးပေါ့နော် freeze အတွက်ပါမလှုပ်ရှားရင်တဲ့ area ကိုသတ်မှတ်ပေးတာဟိုမြင်းချောင်းလေးဆွဲလိုက်လို့ရှိရင်ခုနကပတ်လှုပ်လိုက်ရှင်အကုန်လုံးကသွားဓာတ်ပုံတစ်ပုံလုံးလှုပ်နေတာအဲကျွန်တော်လှုပ်ရှားမှုမပါဝင်တဲ့နေရာတွေကိုဒါ freeze နဲ့ကျွန်တော်ဒီမှာလိုက်ပြီးတော့ဟို area သတ်မှတ်ပေးတာပေါ့နော်ဟုတ်ပြီဒါပြီးတော့ကျွန်မ play ကြည့်လိုက်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်လူရဲ့ဟိုအောက်ကဓာတ်လေးရလှုပ်ရှားမှုမရှိတော့ဘူးပေါ့နော်ဒီလှုပ်ရှားမှုရဲ့ဟိုအမြင်တော့အချိန်မို့အတွက်ဒီအောက်က slider လေးနဲ့ဆွဲပြီးတော့ဒီမှာ speed ကိုသွားပြီးရင်သူ့အပေါ်မှာပါတဲ့အတန်းလေးကိုနည်းနည်းလေးပို့ပြီးရွှေ့လိုက်လို့ရှင်သူကဒီလှုပ်ရှားမှုကနှေးတာမြန်တာဒါကို control လုပ်လို့ရတယ်ပေါ့နော်ဒါပြီးလို့ရှင်တော့ဒီမှာကိုမလှုပ်ရှားစေခြင်းတဲ့ area လေးကိုထပ်ပြီးတော့ရွေးပေးပေါ့နော်ပို့ပြီးတော့ကြည့်လို့ကောင်းဖို့အတွက်ပေါ့နော်ဟုတ်ပြီဒါကိုစိတ်တိုက်ဒါထပ်ရွေးပြီးသွားရင်တော့ဒါဒီဗီဒီယိုလေးကိုဒီမှာ play လိုက်ပေါ့နော်ဒါပြီးရင်တော့ဒါကျွန်တော် filter လေးကိုဝင်လိုက်ပြီးရင် တွင်းထဲမှာတော့ preset တွေအများကြီးရှိရတွေ့လားဒီ preset တွေကဒါကိုစိတ်တိုက် preset တခုကိုယူပြီးတော့သုံးလို့လည်းရသေးတယ်ပေါ့နော်ဒါပြီးလို့ရှင်ဒါကိုစိတ်တိုက်ညရတော့ဒီမှာ export ကိုနှိပ်လိုက်ပြီးတော့ဒီမှာ video quality ကိုရွေးပြီးတော့ export ကိုနှိပ်လိုက်လို့ရှင်ဒီလိုပုံလုံနေတဲ့ပုံလေးတစ်ပုံရပါပြီအားလုံးပဲအဆုံးထိကြည့်ပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော် YouTube channel လေးကို subscribe လုပ်ခဲ့ဖို့လည်းမမေ့ပါနဲ့เนาะပြီးတော့ TikTok account ကိုလည်း follow လုပ်ခဲ့ပေးပါဦးအားလုံးပဲကျေးဇူး bye bye